ပေါ်လုံးအားကစားနဲ့သွားနှုတ်မြန်တဲ့မော်တော်ကားတွေအကြားဆက်နွယ်ပြီးတော့ကားတွေကိုပို့ပြီးအယောင်မြင့်တင်နိုင်မှုကြိုးစားတဲ့ကုမ္ပဏီတွေထဲမှာဂျပန်နိုင်ငံကကားကုမ္ပဏီတွေရှေ့ဆုံးကပါဝင်လာကြပါတယ်။ပေါ်လုံးအသင်းတွေရဲ့အင်ဂျင်တွေမှာဒီကားတွေရဲ့အမှတ်တရစိတ်တွေကိုရှိုင်းနှိပ်ဝစ်ဆင်ပြီးတော့လူတွေပို့တည်အောင်လုပ်ကြတာပါ။ဂျပန်နစ္စန်ကားကုမ္ပဏီရဲ့စီးပွားရေးခြေလှမ
တို့မှာအားကစားနဲ့ဆိုင်တဲ့သဘောတူညီချက်တွေကနေတဆင့်သူတို့ရဲ့အမှတ်တံဆိပ်ကိုလူပိုသိလာအောင်လုပ်ချင်နေတာပါ Our partnership enhances Nissan's investments in the ကျွန်တော်တို့လက်တွဲလှုပ်ဆောင်နေတာကကျွန်တော်တို့ရဲ့အမှတ်တံဆိပ်ကိုကမ္ဘာလုံးမှာပိုပြီးအားကောင်းလာစေမယ့်အဓိကနေရာတစ်ခုဖြစ်တဲ့ဘောလုံးအားကစားမှာ Nissan ရင်းနှီးမြှုပ်နှံမှုကိုတိုးတက်စေမှာဖြစ်ပါတယ်အင်္ဂလိပ်ဘောလုံးလောကမှာမကြသေးခင်ဘောလုံးရာသီတွေအတွင်းထွန်းတောက်လာခဲ့တဲ့စစ်တီးကနေတဆင့်အခုသဘောတူညီချက်ကနစ်ဆန်အမှတ်တံဆိပ်ကိုလူပိုသိစေပါလိမ့်မယ်။စစ်တီးအုပ်စုရဲ့အခြားဘောလုံးကလပ်အသင်းတွေထဲမှာဩစတြေးလျကမဲလ်ဘုန်းစစ်တီးနဲ့နယူးယောက်မြို့ဘောလုံးကလပ်အသင်းတို့ပါဝင်ပါတယ်။ဒီကမ္ဘာလုံးမှာရောင်းအားတက်ချင်နေတဲ့နစ်ဆန်အတွက်ဘောလုံးဟာပြီးပြည့်စုံတဲ့နေရာတစ်ခုဖြစ်တယ်လို့ Brand Finance Company ကရောဘတ်ဟိတ်ကပြောပါတယ်။There's also a gender element to this, so football still is dominated. DK ဆာမှာကြမ်းမကွဲပြားမှုလည်းပါနေပါတယ်။ဘောလုံးကိုအားပေးသူရောကစားသူရောဟာအမျိုးသားကအများစုပါ။ကားဝယ်ဖို့ဆုံးဖြတ်တဲ့နေရာမှာအမျိုးသားတွေရဲ့အခန်းကဏ္ဍကအကျိုးအစားပိုကြီးပါတယ်။ဆိုတော့ဒီကိစ္စကလည်းအရေးပါပါတယ်။ Man U အသင်းအင်ဂျင်ပေါ်မှာ General Motor Car Company ရဲ့ Chevrolet ကားတစ်စိတ်ကိုနောက်9နှစ်အတွင်းရိုက်နှိပ်ဝတ်ဆင်ဖို့ဒေါ်လာ559သန်းတန်သဘောတူညီချက်တစ်ခုဖြစ်ခဲ့ပြီးတဲ့နောက်အခု Nissan သဘောတူညီချက်ဖြစ်လာတာပါ။ Man U နဲ့ GM ကြားသဘောတူညီချက်ဟာဖြစ်ဘောလုံးလောကမှာအရေးအကြီးဆုံး sponsor သဘောတူညီချက်ပါပဲ။အဲ့လို contract မျိုးက sponsor တွေအတွက်အတော်စွန့်စားရတဲ့ကိစ္စလည်းဖြစ်ပါတယ်။ GM နဲ့သဘောတူညီချက်ရပြီးတဲ့နောက်မှာ Man U အသင်းဟာအခြေမလှတဲ့ဘောလုံးရာသီနဲ့ကြုံခဲ့ရပါတယ်။ England Premier League Flower ကို Man City အသင်းကပြီးခဲ့တဲ့မေလမှာရယူခဲ့ပြီးလွန်ခဲ့တဲ့ဘောလုံးရာသီ300သီအတွင်းဒုတိယမြောက် Champion Flower ကိုအရာယူနိုင်ခဲ့ပါတယ်ခင်ဗျာ